ဒီကနေ့မှာတော့မြန်မာလက်ရွေးစင်ကစားသမားကိုအောင်သူရဲ့အကြောင်းနဲ့လက်ရှိထိုင်ကလပ်ဦးထိုင်းဌာနီအသင်းမှရရှိနေတဲ့အားစာနောက်ထပ်အကြောင်းကိုတိကျပေးကြပါမယ်။အတူဟာကစားသမားမှတ်ပုံတင်အရထန်းကိုရာကိုဆက်ချခုနှစ်မေလမှာမွေးဖွားပြီးလက်ရှိအချိန်မှာအသက်20ရှစ်နှစ်ရှိပြီပဲဖြစ်ပါတယ်။အရင်အမည်ငါးပေချောင်းလာမတာရှိရဲ့အောင်သူဟာ ပေါ်လွန်သမားဘဝကိုမန္တလေးပေါ်လွန်အကယ်ဒမီမှာစတင်သင်ယူခဲ့ပြီး2018ခုနှစ်မှာမြန်မာယူဆက်ချအသင်းတွင်စတင်ရွေးချယ်ခံခဲ့ရပါတယ်။2019ခုနှစ်မှာဂျေဒနာဘုံအသင်းထံရောက်ရှိလာခဲ့ပြီးအသင်းအတွက်134ဒဝေးကစားရမှာ36လေးကိုအထိသွင်းယူနိုင်ခဲ့ပါတယ်။2018ခုနှစ်မှာဂျေဒနာဘုံအသင်းမှာထိုင်းကလပ်ပူလစ်ဂျာရီအသင်းထံကျောင်းထွေးကစားခဲ့ပြီး ဝဲတုံးစဲကစားခဲ့ရာစတရကိုသွေးယူနိုင်ခဲ့ပြီးရှစ်ကိုဖန်တီးပေးနိုင်တဲ့အထိရှေ့ဆွမ်းပြကစားနိုင်ခဲ့ပါတယ်။အတူဟာမြန်မာကစားသမားများပြပမှာတွားရောက်ကစားနိုင်တဲ့လမ်းကိုဖန်တီးခဲ့တဲ့ကစားသမားလို့ဆိုရမှာပဲဖြစ်ပါတယ်။ပူလီတဲရိုအသင်းနဲ့ပထမဆုံးရာသီမှာပင်အောင်သူရဲ့ခြေစွမ်းကြောင့်ထိုင်းကလပ်အတော်များများဟာမြန်မာကစားသမားများကိုမျက်စိကျလာခဲ့ရပဲဖြစ်ပါတယ်။ပူလီတဲရိုအသင်းဟာ
ထပ်မံပြောင်းရွှေ့ခဲ့ပါတယ်။မြောင်းတောင်ယူနိုက်တက်အတင်းအတွက်73ပွဲကစားရာ3ဂိုးသွင်းယူနိုင်ခဲ့ပါတယ်။အဲဒီနောက်ပိုင်းကိုဗစ် -19 အခြေအနေနဲ့အခြားအကြောင်းအရာတချို့ကြောင့်အောင်သူဟာဂျန်နရယ်ဘုံအတင်းထက်တရားတည်ပြန်လဲကစားပေးခဲ့ပါတယ်။အောင်သူဟာမြန်မာနေရှင်နယ်လီးဂ်ကလပ်အတင်းများထဲမှာဂျန်နရယ်ဘုံအတင်းတင်းတဲ့ကိုသာကစားခဲ့တဲ့အတင်းသစ္စာရှိကစားသမားလည်းဖြစ်ပါတယ်။2020ခုနှစ်မှာထိုင်းလိချန်ပီယံဘူရီယန်ယူနိုက်တက်အတင်းဟာအောင်သူကိုဒေါ်လာ5000ဖြင့်အပြီးသက်ဝယ်ယူလိုက်ပါတယ်။လက်ရှိအချိန်ထိပြည်ပကလပ်အတင်းကမြန်မာကစားသမားကိုပြောင်းရွှေ့ကြေးပေးပြီးဝယ်ယူတဲ့ပထမဆုံးကစားသမားလို့ဆိုရမှာပဲဖြစ်ပါတယ်။အောင်သူဟာဘူရီယန်အတင်းအတွက်200တီခွဲအတွင်းပွဲပေါင်း38ပွဲကစားခဲ့ရာတင်ကို၄ကိုနဲ့ဘူဖန်တီမှု9ချိန်အထိပြုလုပ်နိုင်ခဲ့ပါတယ်။ဒါပြင်ဘူရီယန်အတင်းနဲ့တရားတီအတွင်းဖလား3လုံးချန်ပီယံဖြစ်ခဲ့တဲ့မြန်မာကစားသမားလည်းဖြစ်လာခဲ့ပါတယ်။ပုံမှန်ပွဲခွင့်ပျောက်ဆုံးလာတဲ့အောင်သူဟာမမလွေရှိနေရဲ့လက်ပွန်ဝါရီယာအတင်းထက်ထပ်မံရောက်ရှိလာခဲ့ပါတယ်။လက်ပွန်ဝါရီယာအတင်းအတွက်14ပွဲကစားရာ2ဂိုးသွင်းပြီး3ဂိုးဖန်တီးနိုင်ခဲ့ပါတယ်။ယခုနှစ်ဘောလုံးရာသီအစမှပူတိုင်းဌာနီအတင်းထက်ပြောင်းရွှေ့လာခဲ့ပြီးတက်ချောက်ပေးကစားရာနှစ်ကိုယ်သွင်းတကိုးဖန်တီးကပူတိုင်းဌာနီအတင်းရဲ့ပွဲထွက်ကစားသမားလည်းဖြစ်နေခဲ့ပါတယ်။အောက်သို့ဟာ U20 ကပောက်လာပြန်ပေးမှလည်းမြန်မာ U20 အတင်းအတွက်ဂိုးသွင်းဖို့တဲ့ကစားသမားလည်းဖြစ်ပါတယ်။အောက်သို့ဟာမြန်မာအတင်းရဲ့တနစ်တာအကောင်းဆုံးကစားသမားစုကို2013-2014ဘောလုံးရာသီကစား၄နှစ်ဆက်ရရှိခဲ့တဲ့ကစားသမားပဲဖြစ်ပါတယ်။2015-2016ဘောလုံးရာသီမှာရတနာပုံအတင်းနဲ့အတူမြန်မာနေရှင်နယ်လိဖလားကိုရရှိပူပါတယ်။ထိုင်းကလပ်ဘူရီယန်အတင်းနဲ့အတူအမှတ်ပေးဖလားနှစ်ကြိမ်နဲ့ထိုင်း FA ဖလားနှစ်ကြိမ်ရရှိပူပါတယ်။အောက်သို့ဟာလက်ရှိအချိန်ထိမြန်မာလက်ရွေးစင်အတင်းအတွက်58ပွဲကစားထားရာ79သွင်းယူပြီး3ဂိုးဖန်တီးထားပါတယ်။လက်ရှိအောင်သူရဲ့ကြံကြီးဟာယူရို2,000,000ရှိပြီးမြန်မာငွေဖြင့်3,000,000ဝန်းကျင်တန်ကြီးရှိတဲ့မြန်မာကစားသမားဖြစ်ကြောင်း Transfer Market Website ကဖော်ပြထားပါတယ်။ထိုင်းအားကစား Website တစ်ခုရဲ့ဖော်ပြချက်အရအောင်သူရဲ့လက်ရှိဥတိုင်းဌာနီအပြင်မှာရရှိတဲ့လာစာဟာ3,800,000ရရှိနေပြီးမြန်မာငွေဖြင့်တစ်လ380အထိရရှိနေတယ်လို့ဖော်ပြထားပါတယ်။ဒါ့အပြင်ဥတိုင်းဌာနီအပြင်မှာအခြားအဆက်ဆက်ရီအတောင်ပြုတ်ခွင့်ပွဲနိုင်ခြင်းနဲ့အခြားဘောနဲ့အများခံစားခွင့်ရနိုင်ကြောင်းလည်းသိရပါပြီ။ဒီကနေ့မှာတော့အောင်သူရဲ့ကစားသမားဘဝအကြောင်းနဲ့လက်ရှိရရှိနေတဲ့လာစာနောက်ထပ်အကြောင်းကိုတင်ဆက်ပေးခြင်းဖြစ်ပါပြီ။
ကျေးဇူးအပ်ပြီးအတွက်အားလုံးကိုကျေးဇူးတင်ပါတယ်ရှင်။